သာမြို့နယ်အတွင်းဖမ်းမိတဲ့ရခိုင်ပြည်နယ်ကလာသူအထောက်အထားမဲ့69ဦးကိုနေရက်ပြန်ပို့မှာဖြစ်ပြီးတရားမဝင်ခေါ်ဆောင်လာသူ6ဦးကိုရာဇသက်ကြီးပုံမှန်2ခုနဲ့အမှုဖွင့်ထားပါတယ်။ဇာကြီးသတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးရွှေပြည်သာမြို့နယ်အတွင်းမှာပြီးခဲ့တဲ့ဇန်နဝါရီလ6ရက်နေ့က69ဦးကိုဖမ်းဆီးရမိခဲ့ပြီးလက်ရှိမှာအဲ့ဒီ9ဦးကကိုဗစ်ရောဂါပိုးတွေ့ရှိထားတာမို့ကုသရေးနဲ့ကွာရန်တင်းထားရှိအပိုင်းတွေကိုလှုပ်ဆောင်နေပြီးသူတို့လာရနေရက်တွေကိုပြန်လည်ပို့ဆောင်သွားမှာဖြစ်တယ်လို့ဆိုပါတယ်။သူတို့ကိုခေါ်ဆောင်လာတဲ့သူတွေအနက်အခင်းဖြစ်နေရာမှာဖမ်းဆီးရမိတဲ့တရားခံ4ဦးနဲ့ထွက်ပြေးတရားခံ2ဦးစုစုပေါင်း6ဦးကိုတော့သွေးဆောင်ဖျားယောင်းခေါ်ဆောင်မှုပုံမှားတွေဖြစ်တဲ့ရာဇသက်ကြီးဥပဒေပုံမှား369 390ပုံမှားတွေနဲ့အမှုဖွင့်ရေးယူထားတယ်လို့ရွှေပြည်သာမြို့မှရဲစခန်းရဲ့စခန်းမှုကပြောပါတယ်။ဒင်္ဂလီတွေဒီကိုရက်ကူကိုတည်ဆောင်ရမှာပေါ့ပတ်သက်ကြတဲ့အဲခေပြည်ဆိုင်ကတရှိတဲ့တရားခံ၄ဦးပေါ့နော်ဂျာနူးမာနူးထွက်ပြေးတဲ့ခံ၄ဦးရေပေါင်း6ဦးပေါ့အဲ6ဦးကိုကျွန်တော်တို့ကဗာဇက်ကြီး369390နဲ့ရေးယူကြပါတယ်။ကျန်းမာရေးတော့ဒီရခိုင်ပြည်နယ်ကနေရန်ကုန်ရောက်လာတယ်အဲ့လိုပဲပေါ့ဒီတကယ်လည်းအဲ့ဒါ7လောက်ကရောက်လာတယ်အဲ့ဒါကိုကျွန်တော်တို့ကစုံစမ်းပေါ်ထုတ်ခဲ့ပါတယ်။ဒါမှမဟုတ်ပြောရရင်တော့ညီမနိုင်ငံတွေပေါ့ဗျာဟာတော့ကျွန်တော်တို့ရခိုင်ပြည်နယ်ဒုတိယအောင်စစ်တွေကြောက်တော့အဲ့ဒါဒီမြောက်ဦးရဲ့ဒီနေရာတည်းရနေတာလားဆိုတော့ဘာသာလည်းမတိုက်မရခိုင်စကားတော့နည်းနည်းအငင်းလေးပြောတဲ့3ယောက်တော့ပါတယ်ပေါ့ဗျာ။ကိုဗစ်ရောဂါပိုးတွေ့ရှိသူ9ဦးကိုရုံးမရိတ်တာကုသရေးစင်တာကိုပို့ဆောင်ထားပြီးကျန်လူတွေကိုတော့ကွန်ပျူတာတက္ကသိုလ်မှာကွာရန်တင်းသွင်းထားဆဲဖြစ်ပါတယ်။ဒီ69ဦးလုံးကမြန်မာစကားမတတ်သူတွေဖြစ်ပြီးနောက်3ရက်နေရင်သူတို့ကိုကိုဗစ်စစ်ဆေးတာတွေထပ်မံလုပ်သွားမယ်လို့ရွှေပြည်သာမြို့နယ်ရောင်းတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်။9ဦးတွေ့ပြီးတော့ကျွန်တော်နောက်ပေါက်ရက်ကျွန်တော်ထပ်ပြန်ဆင်မယ်ဗျ။ဟုတ်ကဲ့ဗျ။မြန်မာစကားမတတ်တဲ့ဘင်္ဂါလီလူမျိုးကြီးပေါ့ဒီရန်ကုန်မှာရှိတဲ့ဒီဆလာမီတော့မှာစကားပြောမရဘူးသူတို့စကားချင်းမတူလို့ဟိုပေါ့စူပေါင်းမှုလည်းပြောမှဆန်းတော့မြန်ဦးကနေပြီးတော့အန်းဝင်ဝင်နေကြအန်းကနေပြီးတော့ရန်ကုန်ကိုလာပါဗျမလေးရှားကိုပေါ့မလို့တဲ့အခုရွှေပြည်သာမြို့နယ်မှာဖမ်းဆီးရမိတဲ့69ဦးဟာဆိုရင်ရခိုင်ပြည်နယ်စစ်တွေမြောက်ဦးမောင်းတော်ဘူတိတောင်အစရှိတဲ့ရဲဒေသတွေကဖြစ်ပြီးမလေးရှားနိုင်ငံကိုအလုတ်သွားရောက်လုကင်မှုအတွက်လူပွဲစားတွေနဲ့ရန်ကုန်ကိုလွန်ခဲ့တဲ့တလလောက်ခရဲကရောက်ရှိနေတဲ့သူတွေပါရွှေပြည်သာမြို့မှာရဲစခန်းရှိမှရှိတဲ့ဘင်းတောင်လမ်းမကြီးမှာမတင်ကားဝယ်ရမျိုးသားတအုပ်ကိုတွေ့ရှိစစ်ဆေးခဲ့ရာကနေ၎င်းနဲ့အတူကျန်လူတွေပါပါရှိကြောင်းပြောဆိုချက်တွေအရာဖမ်းဆီးရမိခဲ့တာပါကိုဗစ်ကာလခီးမသွားဖို့တားမြစ်ချက်တွေရှိနေတဲ့ကြားကရခိုင်ပြည်နယ်ကနေရန်ကုန်ကိုလိုပုံစံနဲ့အစုလိုက်ပြုံလိုက်ဝင်ရောက်လာနိုင်တာလဲဆိုတာကိုတော့စက်မက်စစ်စေးတာတွေဆောင်ရွက်ဖို့လိုတယ်လို့လည်းမှတ်ချက်ပြုတာတွေရှိနေပါတယ်ကျွန်မဇာကြည်ပါ